အလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေချန်ပယူပြိုင်ပွဲတက်အောင်းလဲမင်္ဂလာပါဒါကျွန်တော်တို့အခုလက်ရှိပေါ့လေ Manchester City ရဲ့နောက်ခံလူဟောင်း Benjamin Mandi နဲ့ပတ်သက်လို့ပေါ့လေဒါဟိုတနေ့တုန်းကသူထောင်ချသွားတဲ့အချိန်မှာဒါ Benjamin Mandi ကဒါဘယ်လိုပြောမလဲအဲထောင်ချသွားတဲ့အချိန်မှာ Mandi ကအခုလက်ရှိမှာဒီသူ့ရဲ့ကစားမပွားနဲ့ပတ်သက်လို့သူပြန်ပြီးပြောတာပေါ့လေ Benjamin Mandi ဟာ Manchester City မှာကစားတဲ့အချိန်မှာအတုံးက ဒီဘလိုပြောမယ်ဒါသူ2092ခုနှစ်စက်တင်ဘာလမှာဒီမိမကိစ္စကြောင့်သူကပြည်နာတွေတက်ပြီးတော့မန်ချက်စတာထောင်းထဲမှာနှစ်နှစ်တည်တည်အမှုရင်ဆိုင်နေရတယ်အမှုရင်ဆိုင်ပြီးတော့မှနောက်ဆုံးမှာတရရသေးသူ့ဘောဆွဆွဲတာဆွဆမအောင်10ခုလောက်ရှိတယ်10ခုလောက်ရှိတဲ့ကိစ္စတွေအားလုံးသူဆွသွာဆွဆွဲခံရပြီးတော့လွဉ်ငိမ့်သွားပြီးတဲ့အချိန်မှာနောက်ဆုံးမှာတော့အခုပြည်တိကလပ်ဒါလော်ရန့်အသင်းကိုပြောင်းသွားတယ်ဆိုတော့အခု Benjamin Mandi ก็อคูตูถองจะได้เฉยน้องก็เนี่ยปะทะลูกตูเนี่ยอาจารย์ตะคูปล่อยป่ะล่ะโบนี่อะราบาเลยสู่ตูถองแน่หยอกตัวได้เฉยถ้าตูอ่ะอามักแกไม่อยากว่ะอามักแกไม่อยากไปเนี่ยถองแน่หยอกตัวได้ถองแน่หยอกตัวได้เฉยมาตูตะนี่หูมา4บาทไม่ไปอ่ะ4บาทไม่ไปดิไอ้4บาทโหย่าออลอกออต้มพี่รอไอ้4บาทเนี่ยหนีอ่ะ အိုက်လေးပေါောင်ကသူအများအပြားကအိုက်ပစံကိုကန်တင်းမှာစားဖို့တောက်ဖို့အတွက်သူအထောက်ချရတယ်ဘီဂျမန်မန်တီဆိုကတကယ်တော့2018ခုနှစ်မှာမန်စီးတူတို့တရာသီလုံးဒီပါကစားကိုမရသေးတိုက်အောင်ပွဲနိုင်ငယ်နဲ့မက်ချက်ဆာစီးတီးရဲ့ဆန်ဂျူရီရမှတ်တရာရတဲ့အ팀မှာပာခွဲတယ်တစ်ချိန်ထဲမှာပြည့်တဲ့အ팀မှာလည်းပာပြီးတော့ကမ္ဘာဖလားရခဲ့သူဖြစ်တယ်ဆိုတော့အခုလောလောဆယ်မှာမန်တီကအခုလက်ရှိအခြေအနေကမဖြစ်နေလဲဆိုတော့ဒါသူ့အနေနဲ့ပစံတန်မှုအကြောင်းသူတော့တိသွားတယ်ဆိုတဲ့အကြောင်းပေါ့လေထောင်ထဲရောက်တဲ့အချိန်မှာ ตุ้มาร์ตะคู่ပဲလုတ်เสียရရှိတယ်ဒါသူပြောတာเนาะကျွန်တော်ထောင်သဲရောက်သွားတဲ့အချိန်မှာကျွန်တော်လုတ်เสียတကူပဲရှိတယ်အဲ့ဒါကဘာလဲဆိုတော့တနေ့ကိုရတဲ့၄ပေါင်ကိုကန်တင်းမှာဘယ်လိုသုံးဆွဲရမှာလဲဘယ်လိုလုတ်ရမှာဒါပဲစဉ်းစားရတယ်ထောင်သဲမရောက်ခင်တုန်းကသူ့ဘွားကအရန်စုပြေကျွန်တော်မှတ်မှတ်ရမန်ချက်စတာမန်ချက်စတာမြို့မှာသူရဲ့အိမ်မန်ရှင်းကြီးအကြီးလုတ်ထားတယ်ဒါရေချိုးရေချိုးခန်းအိမ်ဒါရေချိုးခန်းနေအပြင်ကိုအောက်ထဲမှာဒီရေကူးကန်အပေါင်အောက်ထဲမှာဆိုတော့တကယ်ကို PS4 တို့ဒါ playstation rune နေခောက်ကွင်းနေခောက်ကွင်းမဘလုံးကွင်းနေပိုင်းနေတကယ်လောက်ထတာတကယ်လှတယ်ဒါမဲ့ဒီគេစာတွေဖြစ်ပြီးရဲ့အချိန်မှာ man utd 2021 september မှာ manchester city ကလာတာလုံးဝမပေးသူရဲ့လောက်ခတ်လာတာတစ်ဘက်ကိုတသိန်းကျော်ရတယ်အဲ့ဒါနေသူကနှစ်နှစ်တီတီဒီគេစာကနေအမှုယဉ်ဆိုင်နေမှာအခုတရေသေးလွတ်သွားတယ်ဆိုတော့သူအဲ့ဒါနေပတ်သက်လို့ပေါ့လေအခုဘာပြောလဲဆိုတော့ထောင်နေမရောက်ခင်တုံးကသူဘွားမှာလိုဂျင်တာမှန်သမျှကိုလက်ညှိုးထိုးပြီးရအောင်ဝယ်ယူနိုင်တဲ့အခြေအနေမျိုးကိုသူဖန်တီးနိုင်ခဲ့တယ် ထောင်ထဲရောက်သွားပြီးတဲ့အခါမှာသူရာပတ်ဆိုင်ရဲ့တံဖို့ကိုဘလောက်ထိတီသွွားခဲ့တယ်ဆိုတဲ့အကြောင်းကိုသူပြောခဲ့ပြီးတော့ထောင်ထဲမှာသူဝမ်းနေခဲ့တာတွေအများကြီးရှိပေမယ့်တင်ယူခဲ့တာတွေလည်းအများကြီးရှိခဲ့တဲ့အကြောင်းကိုဘန်ဂျမင်မန်ဒီကပြန်ပြောတယ်ဆိုတော့အခုလောလောဆယ်မှာဘန်ဂျမင်မန်ဒီကိုမန်ချက်စတာစီးတီးကဒါယာစီကုံကပဲထွက်ခွာခွင့်ပေးလိုက်လို့စာချုပ်သက်တမ်းကုန်တော့အခုလက်ရှိအနေထားရ အပြင်းတွေမှာကစားနေတယ်ဆိုတော့ဒီနေရာမှာ Manchester City မှာသူရရှိခဲ့တဲ့ပတ်စံတွေတော်တော်များများဗောလေအဲ့ဒါတွေအားလုံးကအမှုကိစ္စအတွက်အမှုလာရင်ပတ်စံတွေအများကြီးတောင်းတာဟုတ်ဗောဆိုသူကအမှုကသူကဆယ်မူလောက်ဆွဆွဲခံထားတာမိမကိစ္စအတွက်ဆယ်မူလောက်ဆွဆွဲခံထားတော့အဲ့ဒီကိစ္စတွေကိုဖြေရှင်းတော့ပတ်စံတွေအများကြီးတောင်းရင်သူရဲ့ပိုင်ဆိုင်မှုပတ်စံအများကြီးအများကြီးကုန်သွားတယ်ကုန်သွားရဲ့နောက်အခုနောက်ဆုံးကြာတော့သူမှာပတ်စံတွေတော်တော်လေးကိုမရှိတော့အခုပြင်သစ်ကိုသူသွားကစားနေတယ်ဒါပေမဲ့အခု Benjamin Mendy ကသူ့ရဲ့အသင်းဟောင်းဖြစ်တဲ့ Manchester City ကနေ 2027စက်တင်ဘာ2023ရက်နေ့တတိယတတိယရာသီရထိုက်တဲ့လာစာကိုသူကပြန်တောင်းထားတယ်၁၀တန်းပေါ့ဗျာအဲ့လာစာစတီယာကသူဒီကိစ္စလေဖြစ်ရောသူ့ကိုဆပ်မန့်လုပ်ပီးတာနဲ့လာစာလုံးဝမပေးထားဘဲနဲ့အပြစ်မရှိဘူးလို့ပြောပြီးတိုင်အောင်ဒါစတီယာလာစာမပေးဘူးဒါမဲ့မန်စီးတီးကမန်စီးတီးကိုသူက၁၀တန်းဒါတရားဆွဲထားတာပေါ့လေအဓိကတော့သူဆုံရှုံသွားတာဒီအလို့တော့ဒီ၁၀တန်းနဲ့သူ့ဘော့ကိုပြန်စားပြီးတော့ဥပြင်သိက်မှာတော့သူထိုက်သိက်နဲ့ပတ်စံတော့ရတယ်ဒါမဲ့အရင်တော့လော Fortune လောက်တော့မဖြစ်ဘူးလေဒါမဲ့ပြောချင်တာက ชีတော့ကအသေကုန်းတုံးခဲ့ပြီးတော့မှာတကယ်ဟိုအแทရောက်သွားတဲ့ချိန်တနည်းကိုလေးပေါောင်မရတဲ့ချိန်မှာပတ်စံတံပူကောင်းကောင်းတီးခဲ့ပြီးတော့မှာလက်ရှိချိန်မှာတင်ငန်းစားအများကြီးရပြီတင်ယူစားတွေအများဆိုတာရှိခဲ့ကြောင်းမန်ဒီကဆိုခဲ့တယ်ဒါပေမဲ့အခုလောလောဆယ်မှာတော့သူရှင်းနေနေတူမန်စီးတီးရှင်ကနေနှစ်နှစ်ဆလာဆာ၁၀တန်းရပို့တရားဆွတ်ဆူထားလို့မန်ချက်စတာစီးနဲ့ယှဉ်ဆိုင်နေရတယ်ကျွန်တော်အမြင်ဆိုရင်တော့မန်စီးရီကသူတဝက်လောက်တော့ပြီးနေတယ်စီးတီးတို့အသေးမျိုး၁၀တန်းကဘာမှမဖြစ်ဘူးဗျာဒါပေမဲ့ခက်တာလဲသူကစီးတီးအတွက်သူကဘာမှမလုပ်ပြခဲ့တာမဟုတ်ဘူး ဘာလို့ဒီဘရိုင်းနာတို့လုပြခဲ့တယ်ဘန်နာတို့လုလို့လုပြခဲ့တယ်ဆိုရင်တော့စီတီကမေးပီပေးကောင်းပေးနိုင်တယ်။အဲသူမှုကိစ္စသူကိစ္စဒီလိုဖြစ်တဲ့အတွက်ကြောင့်ဆိုတဲ့အခြေအချာမပေးဘူးလေ။ဒါပေမဲ့ဘောလုံးပိပတ်တွေဆိုဘလိုမြင်ကြလဲ။ဒါကတော့ဘန်ဂျမင်မန်တီသူထောင်ထဲရောက်သွားတဲ့အကြောင်းနဲ့ပတ်သက်လို့ပြန်ပြောရင်းနဲ့စီတီကိုသူတရားဆွဲထားတဲ့အကြောင်းပါ။အလိုအခြေသူတပါတယ်။ကျွန်တော်စစ်ကျွန်တော်အနေနဲ့ဆိုစီတီကဆို၅သလာတို့သူပြန်ပေးတယ်ねခွလေးစီတီက၅သလာောက်ပေး၅သလာောက်ပေးပြီးတော့မှ၅သလာောက်နဲ့သူပြန်ပြီးရက်တီဖို့တွေဒါဘောလေးဒါကျွန်တော်အမြင်ပိပတ်တွေဘလိုမြင်ကြလဲ။ 哥妈妈问了，不吃比较怕。阿罗，今天怎么了？